မင်္ဂလာပါ360 New သတင်းကနေကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ပြည်တွင်းငြိမ်းချမ်းရေးရှင်းမရောက်နိုင်ဘူးလို့စစ်ကောင်းဆောင်ဝန်ခံစစ်ဗိုလ်ချုပ်တွေကပြည်သူ့ရှေ့ဆောင်ပါတီတော်တသက်ခိုင်ကိုဘာကြောက်ဖမ်းလိုက်တယ်အော်စီအစိုးရနိုင်ငံခြားဝန်ကြီး NUG နဲ့တွေ့ဆုံပြည်တွင်းရွှေဈေးတိန့်တရာနီးပါးစံချိန်မြင့်တဲ့တေဆုံးသူ2000ကျော်လာပြီဖြစ်တဲ့အီရန်ဆန္ဒပြပွဲအဆရှိတဲ့စိတ်ဝင်စားပွဲကောင်းတဲ့ပြည်တွင်းပြည်ပသတင်းတွေကိုနားဆင်ကြရမှာပါဒီနေ့အတွက်စိတ်ဝင်စားဖို့ကောင်းတဲ့သတင်းကတော့မြန်မာမှာလက်နက်ကင်ပဋိပက္ခတွေစက်တိုက်မြင့်တက်နေပြီးလုံခြုံရေးလုပ်ငန်းစဉ်တွေမှာရှင်းမရောက်နိုင်သေးဘူးဆိုတာကိုအကြမ်းဖက်မင်းအောင်လှိုင်ကဝန်ခံလိုက်ပါတယ်။မနေ့ကနေပြည်တော်မှာပြုလုပ်ခဲ့တဲ့လူငယ်ဖိုရမ်မှာမင်းအောင်လှိုင်ကထည့်သွင်းပြောဆိုခဲ့တာပဲဖြစ်ပါတယ်။အခုမြန်မာနိုင်ငံမှာလက်နက်ကင်ပဋိပက္ခများအရှိန်မြင့်တက်နေစေဖြစ်တဲ့အတွက်ငြိမ်းချမ်းရေးလုပ်ငန်းစဉ်များဆောင်ရွက်ရမှာရှေ့ကိုမရောက်နိုင်ပဲအတားအဆီးများနဲ့သာရင်ဆိုင်နေရကြောင်းလက်နက်ကင်လမ်းစဉ်များကြောင့်မျှော်မှန်းတည်ဆောက်နေတဲ့ဒီမိုကရေစီပြည်ထောင်စုကြီးအတွက်လူဆွမ်းအရင်းမြစ်များနဲ့တိုးတက်ဆပြုနေပြီဖြစ်တဲ့အခြေခံအဆောက်အအုံများစွာဆုံးရှုံးခဲ့ရတယ်လို့မင်းအောင်လှိုင်ကပြောပါတယ်။2020ရွေးကောက်ပွဲမှာ NLD အစိုးရကဆိုးဆိုးဝါးဝါမဲမတမာမှုများကြောင့်အာဏာသိမ်းခဲ့ရပြီးလက်ရှိ NUG နဲ့ CRPH ကလူငယ်လူရွယ်တွေကိုလက်နက်ကင်လမ်းစဉ်စီတို့တွန်းပို့ခဲ့တယ်လို့အပြစ်တင်လိုက်ပါတယ်။ပြည်တွင်းကလက်နက်ကင်လမ်းစဉ်မှာနှစ်ပေါင်း80ကျော်ကြာသည့်အထိဘာရလမ်းမှမထွက်ခဲ့တာကိုသင်ခန်းစာယူဖို့လိုသလိုဒီမိုကရေစီနောက်ပြန်ဆွဲခြင်းဟာလက်နက်ကင်လမ်းစဉ်ကြောင့်ဖြစ်တာလို့အမှန်တိုင်းရှုမြင်အချိန်ကြာပြီလို့သူကပြောဆိုခဲ့ပါတယ်။ပြည်ထောင်စုအကျိုးကိုကြည်ပြီးစစ်ကောင်စီကိုတိုက်ခိုက်နေတဲ့ PDF အပါအဝင်လက်နက်ကင်အဖွဲ့တွေအားလုံးဥပဒေပေါင်းနဲ့ဝင်လာဖို့ကိုစစ်ကောင်းဆောင်ကထပ်မံဖိတ်ခေါ်ခဲ့ပါတယ်။ဇန်နဝါရီလ13ရက်ကနေ15ရက်နေ့ထိကျင်းပနေတဲ့လူငယ်ငြိမ်းချမ်းရေးဖိုရမ်ကို 7EAO Alliance မှလူငယ်တွေပြင်တိုင်းနဲ့ပြည်နယ်မှလူငယ်များလည်းတက်ရောက်နေကြပါတယ်။အဲ့ဒီဖိုရမ်မှာလူငယ်တွေနိုင်ငံဥဆောင်သူတွေဖြစ်ကြောင်းနိုင်ငံရေးတာဝန်တွေယူဖို့လိုကြောင်းပြောနေပေမဲ့လည်းလက်ရှိအာဏာသိမ်းစစ်ကော်မရှင်အစိုးရအဖွဲ့မှာစစ်ဗိုလ်ချုပ်အောင်တက်ကြီးပိုင်းတွေကသာနေရာယူထားဆဲဖြစ်ပါတယ်။ဒီတစ်ပုတ်ကတော့ရွေးကောက်ပွဲဝင်ခွင့်မရတဲ့ပြည်သူ့ရှေ့ဆောင်ပါတီဥက္ကဋ္ဌဒေါ်တသက်ခိုင်ကိုစစ်ဗိုလ်ချုပ်တွေကဖမ်းဆီးလိုက်တာပါ။မနေ့ကဇန်နဝါရီလ13ရက်နေ့ညနေပိုင်းမှာစမ်းချောင်းမြို့နယ်ဓမ္မစီတီလမ်းရှိသူ့ရဲ့နေအိမ်မှာစစ်တပ်ကလာရောက်ဖမ်းဆီးခဲ့တာပါ။သူ့ပြင်ဗဟိုကော်မတီဝင်တယောက်ကိုလည်းဖမ်းဆီးခဲ့ပါတယ်။သူ့ကိုဘာကြောင့်ဖမ်းလဲဆိုတာမသိသေးပေမဲ့ရွေးကောက်ပွဲမှာငွေကြေးတုံးဆွဲမှုပြဿနာဖြစ်နိုင်တယ်လို့တောင်းတမှုတွေရှိနေပါတယ်။စစ်တပ်ကျင်းပတဲ့ရွေးကောက်ပွဲကိုဝင်ပြိုင်ခြင်းနဲ့ဒေါ်တသက်ခိုင်ဟာရန်ကုန်တိုင်းရွေးကောက်ပွဲမဲဆန္ဒနယ်အမှတ်2ကနေအမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းဖြစ်ဝင်ပြိုင်မှုစီစဉ်ခဲ့ပေမဲ့ငွေကြေးအရှုပ်ရှင်းကြောင့်စစ်တပ်ကကိုယ်စားလှယ်အဖြစ်ကနေရုပ်သိမ်းခဲ့ပါတယ်။နောက်တစ်ပုဒ်ကတော့ဩစတြေးလျအစိုးရရဲ့နိုင်ငံခြားရေးနဲ့ကုန်သွယ်ရေးလက်ထောက်ဝန်ကြီးကမလေးရှားနဲ့ထိုင်းကြီးစီမှာ NUG အစိုးရနဲ့တွေ့ဆုံသွားမယ်လို့ထုတ်ပြန်လာပါတယ်။အထက်လွှတ်တော်အမတ်လည်းဖြစ်တဲ့လက်ထောက်ဝန်ကြီးဟာဇန်နဝါရီလ12ရက်ကနေ18ရက်နေ့ထိမလေးရှားနဲ့ထိုင်းနိုင်ငံကိုသွားမှာပဲဖြစ်ပါတယ်။အဲ့ဒီခင်းစမှာမြန်မာအရေးတက်ကြွလှုပ်ရှားသူများလူသားချင်းစာနာထောက်ထားမှုဆိုင်ရာအဖွဲ့အစည်းများ NUG အစိုးရကိုယ်စားလှယ်များနဲ့တွေ့ဆုံကလက်ရှိမြန်မာအရေးနဲ့ပဋိပက္ခရဲ့အကျိုးသက်ရောက်မှုများကိုဆွေးနွေးသွားဖို့စီစဉ်ထားပါတယ်။ဒီတစ်ပုဒ်ကတော့အာဏာသိမ်းနောက်ဆက်တွဲအကျိုးသက်ရောက်မှုကြောင့်မြန်မာပြည်တွင်းရွှေဈေးဟာတစ်ကျပ်သားကို300နီးပါးရှိလာပြီဖြစ်ပါတယ်။ဒါအာဏာသိမ်းပြီးနောက်ရွှေဈေး9ဆကျော်ခုန်တက်လာတာပဲဖြစ်ပါတယ်။ဒီကနေ့ပေါက်ဈေးကအခောက်ရွှေတစ်ကျပ်သားကို68သိန်းကျော်ပေါက်ဈေးရှိနေသလိုဈေးနှုန်းကလည်းမတည်မငြိမ်နဲ့ဖြစ်နေပါတယ်။တက်လာတဲ့ရွှေဈေးကိုထိန်းချုပ်ဖို့အကြမ်းဖက်စစ်ကောင်းဆောင်တွေဟာရွှေလုပ်ငန်းရှင်တချို့ကိုဖမ်းဆီးစစ်ဆေးတာတွေလှုပ်ဆောင်နေပြီးစိုင်ပိတ်သိမ်းတာတွေလည်းရှိနေပါတယ်။ဆက်လက်ပြီးတော့အကြမ်းဖက်စစ်အာဏာရှင်တပ်တွေကျူးလွန်ထားတဲ့စစ်ရာဇဝတ်မှုတွေကိုစုံစမ်းစစ်ဆေးဖို့တီမောလက်စတေနိုင်ငံအစိုးရရှေ့နေရုံးကိုတိုင်ကြားလိုက်ပြီးဖြစ်တယ်လို့ချင်းလူခွင့်ရေးအဖွဲ့ကထုတ်ပြန်လိုက်ပါတယ်။အကြမ်းဖက်စစ်ကောင်စီတပ်သားတွေဟာကိုဝင်ဆောင်အမျိုးသမီးကိုအုပ်စုလိုက်အဓမ္မကျင့်တာကလင်းငယ်အပွားဝင်လူအစုလိုက်ပြုံလိုက်တပ်ဖြတ်တာဘာသာရေးဆရာတွေရည်ရွယ်ချက်ရှိတပ်ဖြတ်တာစေယုံနဲ့ဘာသာရေးအဆောက်အုံတွေအပါအဝင်အရက်ဘက်ပြစ်မှတ်တွေကိုလေကြောင်းတိုက်ခိုက်တာတွေမီးရှို့တာတွေစတဲ့ချင်းပြည်နယ်အတွင်းစစ်ကောင်စီကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေကိုဖော်ပြထားကြောင်းဒီနေ့မှာကျင်းပခဲ့တဲ့63နှစ်ပြည့်တအောင်မျိုးသားတော်လှန်ရေးနေ့မှာစစ်တပ်အင်အား1500ကျော်နဲ့စစ်ရေးချီတက်ပြသခဲ့ပါတယ်။ဇန်နဝါရီလ12ရက်နေ့ဟာတအောင်မျိုးသားတော်လှန်ရေးနေ့ဖြစ်ပြီးအဲ့ဒီအခမ်းအနားကို TNLA ရဲ့ထိပ်ပန်းခေါင်းဆောင်တွေတက်ရောက်ခဲ့ကစစ်ကြောင်း15ကြောင်းနဲ့စစ်ရေးပြတာတွေစစ်ရေးတရုတ်ဖော်တာတွေပြုလုပ်ခဲ့ပါတယ်။2029စစ်စင်ရေးမှာရှမ်းမြောက်ကမြို့ပေါင်း12မြို့ကိုတိုက်ခိုက်သိမ်းပိုက်ခဲ့တဲ့ TNLA ဟာနောင်ချိုတီပေါ်ကြောင်မဲမြို့တွေကိုစစ်ကောင်စီကပြန်လည်ရယူထားပြီးဖြစ်တယ်လို့မိုးကုတ်မိုးမိတ်မြို့တွေကိုလည်းတရုတ်ကြားဝင်မှုကြောင့်စစ်ကောင်စီတန်းလွှဲပြောင်းပေးခဲ့ရတာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့ထိုင်းနိုင်ငံချိုပူရီခရိုင်တွင်းရှိမြန်မာအလုသမား100နီးပါးခန့်ကလမ်းမပေါ်မှာအုပ်စုဖွဲ့ကရုံရင်းဆန်ခတ်ခိုက်ရန်ဖြစ်ပွားခဲ့ပါတယ်။ဇန်နဝါရီလ13ရက်နေ့ည7:00နာရီဝန်းကျင်ချိုပူရီခရိုင်ဖန်ထောင်မြို့နယ်ဘန်ကောက်တိုက်ရှိကွန်ဒိုအဆောင်တစ်ခုရဲ့ရှေ့မှာမြန်မာအလုသားအုပ်စုနှစ်စုဟာလက်နက်ကိုစီနဲ့အပြန်အလှန်ရိုက်နှက်ခဲ့ကြတာပါ။ဒီဖြစ်စဉ်ကြောင့်ထိုင်းပြည်သူပြည်သားတွေကြားမှာစိုးရိမ်ကြောက်လန့်မှုတွေဖြစ်ပေါ်ခဲ့ပြီးထိရောက်တဲ့အရေးယူမှုလှုပ်ဆောင်မှုဥပဒေကိုလေးစားလိုက်နာကြဖို့ကိုလိုလားနေကြပါတယ်။
ထိုင်းမှာအခုရပိုင်းနဲ့မြန်မာနိုင်ငံသားတွေပြဿနာမကြာခဏဖြစ်ပွားနေတဲ့အတွက်ထိုင်းနိုင်ငံရဲ့နိုင်ငံရေးနဲ့အုပ်ချုပ်ရေးဆိုင်ရာကိစ္စရပ်များမှာပါဝင်ပတ်သက်ခြင်းမပြုရန်တရားဥပဒေနဲ့မညီညွတ်တဲ့မြည်သည့်ကိစ္စတွေမဆိုပါဝင်ပတ်သက်ခြင်းမပြုဘဲထိုင်းနိုင်ငံရဲ့ဥပဒေစည်းမျဉ်းယဉ်ကျေးမှုနဲ့ဒေသန္တရစည်းမျဉ်းများကိုလေးစားလိုက်နာဖို့အရှင်လူအဖွဲ့အစည်းရဲ့တန်ဖိုးထားမှုလူနေမှုပုံစံများနဲ့အညီတာအစာတာဖြစ်စွာလိုက်ရောညီထွေနေထိုင်ကြဖို့ NUG ကထုတ်ပြန်ထားပါတယ်နိုင်ငံတကာသတင်းပတ်ကိုပြောရမယ်ဆိုရင်ဥရောပသမဂ္ဂ EU ကထုတ်ချေးထားတဲ့ငွေကြေးတွေနဲ့အမေရိကန်လက်နက်တွေဝယ်ယူမဲ့ယူကရိန်းရဲ့အစီအစဉ်ကိုပြင်သစ်အစိုးရကကန့်ကွက်လိုက်ပါတယ်ရုရှားနဲ့စစ်ဖြစ်နေတဲ့ယူကရိန်းအတွက် EU ကယူရိုငွေ90ဘီလီယံကိုထုတ်ချေးဖို့စီစဉ်ထားပြီးအမေရိကန်ကအဲ့ဒီငွေကြေးကိုအမေရိကန်စီကစစ်လက်နက်တွေဝယ်ယူရေးအတွက်သုံးစွဲဖို့ပြင်ဆင်နေတာပါဒါပေမဲ့ဥရောပအင်အားကြီးနိုင်ငံတစ်ခုဖြစ်တဲ့ပြင်သစ်ကတော့ EU ကထောက်ပံ့ထားတဲ့ငွေကြေးကိုဥရောပနိုင်ငံတွေစီကစစ်လက်နက်တွေဝယ်ယူမှုအတွက်ပဲယူကရိန်းနေနဲ့အသုံးချသည့်ကြောင်းပြောပြီးအဲ့ဒီအစီအစဉ်ကိုကန့်ကွက်ထားတာလည်းဖြစ်ပါတယ်အခုတော့အဲ့ဒီငွေကြေးကိုယူကရိန်းစိတ်ကြိုက်သုံးစွဲပိုင်ခွင့်နဲ့ပတ်သက်ပြီး EU အဖွဲ့ဝင်နိုင်ငံတွေကြားမှာကိုသဘောထားကွဲလဲတာတွေရှိနေပါတယ်ဆက်လက်ပြီးတော့အမေရိကန်စီပေါင်းစည်းဖို့ထက်ဒိန်းမတ်အစိုးရရဲ့လက်အောက်မှာပဲဆက်ရှိနေကြောင်းဂရင်းလန်ဝန်ကြီးချုပ်ကထုတ်ပြောလာတာပါကမ္ဘာမြောက်ပိုင်းအာတိတ်ဒေသမှာရှိတဲ့ဂရင်းလန်ကျွန်းကိုသိမ်းယူနိုင်ရနိုင်ငံရဲ့အမျိုးသားအကျိုးစီးပွားရေးအတွက်အထူးအရေးကြီးတယ်လို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကပြောကြားထားပြီးနောက်ဂရင်းလန်ဘက်ကအခုလိုထုတ်ပြောလာတာပါဂရင်းလန်ဒိန်းမတ်အစိုးရလက်အောက်ခံကိုပိုင်အုပ်ချုပ်ခွင့်ရနိုင်ငံတစ်ခုအနေနဲ့ရပ်တည်နေပါတယ်ထရန့်ကတော့ပထဝီဝင်နေထားရမဟာဗျူဟာမြောက်ပြီးတဘာဝတယံဇာတာတွေကျွယ်ဝတဲ့ဂရင်းလန်ကျွန်းကိုထရန့်ကသဘောကျနေတာပါဒါပေမဲ့ဂရင်းလန်ဝန်ကြီးချုပ်သူနဲ့သူပြည်သူတွေဟာဘယ်ဘက်ကိုရွေးမလဲဆိုတဲ့မေးခွန်းမျိုးကြုံလာရင်ကျင်းသေးပါအမေရိကန်စားဒိန်းမတ်လက်အောက်မှာဆက်နေဖို့ရွေးမယ်လို့ပြောဆိုခဲ့ခြင်းဖြစ်ပါတယ်ဒိန်းမတ်နဲ့အမေရိကန်တို့ဟာ NATO စစ်မဟာမိတ်အဖွဲ့ဝင်တွေဖြစ်ကြပြီးနှစ်နိုင်ငံသဘောတူညီမှုရဂရင်းလန်မှာအမေရိကန်စစ်အခြေစိုက်စခန်းတစ်ခုထားရှိခွင့်ပြုထားသလိုတပ်အင်အားကိုလည်းလိုအပ်တဲ့လောက်ဖြန့်ကျက်ဖို့ဒိန်းမတ်အစိုးရကခွင့်ပြုထားတာပါဆက်လက်ပြီးတော့ကမ္ဘာပေါ်မှာဩဇာအကြီးမားဆုံး passport နိုင်ငံကူးလက်မှတ်တွေစင်းမှာအာရှနိုင်ငံတွေရဲ့ passport တွေကပဲထိတ်ဆုံးကနေဆက်လက်ဦးဆောင်နေပါတယ်ဟန်လေး passport ညွှန်းခဲ့ရဲ့2026ခုနှစ်အတွက်ဩဇာအကြီးမားဆုံး passport များစင်းကိုဇန်နဝါရီလ23ရက်နေ့ကထုတ်ပြန်ခဲ့ရမှာမနစ်ကလိုပဲအာရှ3နိုင်ငံဖြစ်တဲ့စင်ကာပူဂျပန်နဲ့တောင်ကိုရီးယားတို့ကထိတ်ဆုံးကရပ်တည်နေတာကိုတွေ့ခဲ့ရပါတယ် passport တစ်ခုရဲ့ဩဇာကြီးမားမှုဆိုတာဟာအဲ့ဒီ passport ကိုင်ဆောင်သူတွေကကမ္ဘာပေါ်ကနိုင်ငံနဲ့နယ်မြေပေါင်းဘလောက်များများကိုဗီဇာကင်းလွတ်မှုဒါမှမဟုတ်ဆိုက်ရောက်ဗီဇာချက်ချင်းရရှိမှုမျိုးခွင့်ရနဲ့ခီးသွားလာနိုင်တယ်လဲဆိုတာကိုတိုင်းတာသတ်မှတ်တာပဲဖြစ်ပါတယ်မြန်မာ passport ကတော့အရှင်86ကနေရပ်တည်နေတယ်လို့သိရပါတယ်နောက်တစ်ခုကတော့အီရန်နိုင်ငံမှာဖြစ်ပွားနေတဲ့ဆန္ဒပြပွဲတွေကြောင့်တေဆုံးသူဥယျာဉ်2000ကျော်နီးပါးရှိလာပြီဖြစ်ပါတယ်အဲ့ဒီတေဆုံးမှုကိုအီရန်အာဏာပိုင်တွေကထုတ်ပြန်ခဲ့တာပါဒီတေဆုံးမှုရဲ့နောက်ကွယ်မှာအကြမ်းဖက်အင်အားစုတွေရဲ့သွေးထိုးလှုပ်ဆောင်မှုတွေကအဓိကအကြောင်းရင်းဖြစ်တယ်လို့ဆွဆွဲဝေဖန်ထားပါတယ်အီရန်မှာရီယယ်ငွေကြေးယူနေစံရည်တွေတန်ဖိုးကျဆင်းမှုတွေကြောင့်မြို့တော်တဟီယန်ကကုန်သွယ်ရေးဈေးဆိုင်ပိုင်ရှင်တွေစုဝေးပြီးဒီဇင်ဘာလ28ရက်နေ့မှာစတင်ဆန္ဒပြခဲ့ပါတယ်အဲ့နောက်လုံခြုံရေးအရာရှိတွေကအင်အားသုံးအကြမ်းဖက်နှိမ်နင်းခဲ့တဲ့နောက်အခြေအနေတွေပိုရှုပ်ထွေးကုန်ပြီးတနိုင်ငံလုံးကိုအုံနဲ့ကျင်းနဲ့ကူးဆက်သွားပါတယ်ပြီးတော့လူထုအုပ်ချုပ်မှုကလည်းဘာသာရေးခေါင်းဆောင်တွေကြီးစိုးအုပ်ချုပ်နေတဲ့အီရန်အစိုးရစန့်ကျင်လှုပ်ရှားမှုအသွင်ကိုပြောင်းလဲလာခဲ့ပါတယ်အခုလိုစိတ်ဝင်စားဖို့ကောင်းတဲ့360 News သတင်းကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ဒီစီစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်ညနေ6:00 နာရီမှာ360 News YouTube Channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်